မင်္ဂလာပါခင်ဗျရှင်ကုန်ခေတ္တကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံရဲ့65ရာခိုင်နှုန်းဝင်းကျင်ကိုဒေါ်လာရေးတက်တွေကထိမ့်ချုပ်ထားလိုက်ပြီးလို့ဂျပန်နိုင်ငံရောက် KNU ဥက္ကဋ္ဌဘဒုဆော့ကွဲထူဝင်းနဲ့ NGO ဝင်းကြီးဒေါက်တာဇော်ဝင်းစိုးတို့ကဂျပန်သတင်းမီဒီယာတွေကိုထုတ်ဖော်ပြောဆိုလိုက်ပါတယ်မော်မီနယ်ဘီလင်းမြို့နယ်မှာအကြမ်းဖက်စစ်တပ်အတွက်အကြီးအကျယ်အလုပ်လုပ်ပေးနေတဲ့73စီအယောင်ဆိုင်ပိုင်ရှင်နှုတ်ပြစ်ခတ်ရှင်းလင်းခံရပြီ။နောက်ဦးလုံးသေကုန်ကြပြီ။ဆိုတဲ့သတင်းပါဝင်ဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာနိုင်ငံရဲ့65ရာခိုင်နှုန်းဝင်းကျင်ကိုတော်လိုင်းရေးတက်တွေကထိမ့်ချုပ်ထားလိုက်ပြီလို့ဂျပန်နိုင်ငံရောက် KNU ဥက္ကဋ္ဌဘဒုဆော့ကွဲထူးဝင်းနဲ့အမျိုးသားညီညွတ်ရေးအစိုးရ NGO ပြည်တော်စုဝင်းကြီးဒေါက်တာဇော်ဝေစိုးတို့ကဂျပန်သတင်းမီဒီယာတွေကိုထုတ်ဖော်ပြောဆိုလိုက်ပါတယ်။ဂျပန်အစိုးရရဲ့ဖိတ်ကြားမှုနဲ့အမျိုးသားညီညွတ်ရေးအစိုးရ NGO ဝင်းကြီးဒေါက်တာဇော်ဝေစိုးKNU ဥက္ကဋ္ဌဘဒုဆော့ကွဲထူးဝင်း KNPP ဥက္ကဋ္ဌခူဥရယ်နဲ့ CNF အတွင်းရေးမှူးတို့ဟာဂျပန်နိုင်ငံကိုရောက်နေတဲ့အချိန်ဂျပန်သတင်းမီဒီယာတွေကိုထုတ်ပေါ်ပြောဆိုလိုက်ကြပါဒါ့အပြင်လက်ရှိမှာလဲစစ်ကောင်စီကိုဒေါ်လန်ရေးအင်အားစုအသီးသီးကစစ်ရေးအယဖိအားတွေပေးထားပြီးတစ်ဖက်မှာလဲဂျပန်နိုင်ငံပါဝင်နိုင်ငံတကာအပိုင်းဝိုင်းအနေနဲ့ကစစ်ကောင်စီကိုပြင်ပဖိအားတွေပေးဖို့လိုအပ်ပါတယ်လို့ NGO ဝင်းကြီးဒေါက်တာဇော်ဝေစိုးကပြောထားပါတယ်တစ်ဖက်က KNU ဥက္ကဋ္ဌဘဒုဆော့ကွဲထူးဝင်းကလည်းဂျပန်ဆိုရအနေနဲ့မြန်မာနိုင်ငံဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအဖြစ်အသွင်ကူးပြောင်းရေးနဲ့ဖွဲ့စည်းပုံအခြေခံဥပဒေအသစ်ပေါ်ထွန်းရေးမှာကူညီကြဖို့နဲ့လက်ရှိမှာလည်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အတူတိုင်းရင်းသားတွေကအတူတကွလက်တွဲပူးပေါင်းဆောင်ရွက်နေကြပြီးတစ်ဖက်မှာလည်းစစ်ဘေးကြောင့်ဒုက္ခရောက်နေရတဲ့ပြည်သူ၃သန်းကျော်ကိုလည်းဂျပန်ဆိုရအနေနဲ့ကူညီပေးဖို့ပြည်သူတွေကတောင်းဆိုထားကြပါတယ်လို့ပြောတော့ပါတယ်။ဒါအပြင်မြန်မာနိုင်ငံကိုအသွင်ကူးပြောင်းရမှာလဲရတပ်ပြည်သူတွေကိုစစ်တပ်ကကျူးလွန်ထားတဲ့စစ်ရာဇဝတ်မှုတွေအတွက်အပြစ်ပေးအရေးယူမှုတွေပါလှုပ်ဆောင်သွားမှာဖြစ်ပြီးတရားမျှတမှုရှာဖွေရေးရန်ရာကိုလည်းဖွဲ့စည်းသွားမှာဖြစ်တယ်လို့ KNU ဥက္ကဋ္ဌကပြောသွားပါသေးတယ်။အဲဒီနောက် KNU ဥက္ကဋ္ဌဘရိုဆော့ကွဲထူးဝင်းဟာ GNI အမျိုးသားတိုက်တက်ရေးပါတီ KNPP ဥက္ကဋ္ဌခူဥရယ်နဲ့အတူမေလ14ရက်နေ့ကဂျပန်နိုင်ငံဂျာယေဒုတိယဝန်ကြီးနဲ့ပါတွားရောက်တွေ့ဆုံပြီးမြမရေးကိစ္စရက်တွေကိုဆွေးနွေးခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျ။တဖက်မှာတော့မွန်ပြည်နယ်ဘီလင်းမြို့နယ်မှာအကြမ်းဖက်စစ်တပ်အတွက်အကြီးအကျယ်အလုပ်လုပ်ပေးနေတဲ့73စီအယောင်ဆိုင်ပိုင်ရှင်နှစ်ဦးပြစ်ခတ်ရှင်းလင်းခံရပြီးနှစ်ဦးလုံးသေကုန်ကြပြီလို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်။မေလ14ရက်နေ့ကပဲဘီလင်းမြို့နယ်မှာအကြမ်းဖက်စစ်တပ်အတွက်အကြီးအကျယ်အလုပ်လုပ်ပေးနေတဲ့ကောင်းမြတ်ပြည့်စုံ73စီအယောင်ဆိုင်ပိုင်ရှင်နိုင်လင်းထွန်းဆိုသူနဲ့စံပြ73စီအယောင်ဆိုင်ပိုင်ရှင်အောင်ထွေးဆိုသူတို့နှစ်ဦးစကားပြောနေတဲ့အချိန်တဏ္ဍမတချို့ကနေဝင်ရောက်ပစ်ခတ်ရမှာနှစ်ဦးလုံးပြေသွားတယ်ဆိုပါလေအဲ့ဒီလိုပစ်ခတ်ရှင်းလင်းခံရတဲ့စစ်တပ်ဒေါက်တိုင်းနိုင်လင်းထွန်းနဲ့အောင်ထွေးဆိုသူတို့နှစ်ဦးလုံးဟာအချမ်းပတ်စစ်တပ်အတွက်အာဂျိုမန်တက်အလုတ်လုတ်ပေးနေတဲ့သူတွေဖြစ်ပြီးအရင်ကအသက်ခံလိုက်ရတဲ့တောင်စွန်းယာအိမ်မှုပြူစော့တီကြော်ကြော်နဲ့လည်းတဖွဲ့တဲ့တွေဖြစ်တဲ့အပြင်သူတို့နှစ်ဦးလုံးဟာပြူစော့တီအဖွဲ့တွေကိုပါအကြီးအကျယ်ငွေကြေးထောက်ပံ့ပေးနေတဲ့သူတွေဖြစ်ပြီးဒေါ်လာရင်းတဖွဲ့တွေနဲ့ CDM တွေရဲ့သတင်းတွေကိုပါစစ်တပ်ကိုသတင်းပေးနေတဲ့သူတွေဖြစ်တယ်လို့အခုတော့ဝေကုန်ကြပြီလို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျာအခုတခါမကွေးတိုင်းဘက်မှာလေပခောက်ကူမြို့မှာအကြမ်းဖက်စစ်တပ်နဲ့ပူးပေါင်းပြီးပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးနှိပ်စက်နေတဲ့အောင်တပြေရက်ကွက်အုပ်ချုပ်ရေးမှူးအောင်သူဆိုသူလဲပြည့်ခတ်ခံရပြီးဝေသွားပြီလို့ဒေါင်းစစ်တီ PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်မေလ15ရက်နေ့ဖြစ်တဲ့မနေ့ကပဲပခောက်ကူမြို့မှာအကြမ်းဖက်စစ်တပ်နဲ့ပူးပေါင်းပြီးပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးနှိပ်စက်နေတဲ့အောင်တပြေရက်ကွက်အုပ်ချုပ်ရေးမှူးအောင်သူဆိုတဲ့သူကိုတောင်းစစ်တီ PDF တပ်ဖွဲ့ကနေသူ့ရဲ့နေအိမ်အရှိမပဲပြစ်ခတ်ရှင်းနေရမှာပွဲချင်းပြီးကိုသေသွားတယ်ဆိုပါတယ်အဲ့ဒီအုပ်ချုပ်ရေးမှူးအောင်သူဆိုတဲ့သူကိုပြစ်ခတ်ရှင်းနေခဲ့တဲ့နေရာဟာအကြမ်းဖက်စစ်တပ်ရဲ့စစ်ဆေးရေးဂိတ်နဲ့မီတာ200လောက်သာဝေးပြီးအဲ့ဒီအုပ်ကြီးဟာအကြမ်းဖက်စစ်တပ်ကိုအကြီးအကျယ်ထောက်ခံတဲ့သူဖြစ်တဲ့အပြင်စစ်တပ်နဲ့ပေါင်းပြီးတော့ပြည်သူတွေကိုအကြောင်းမဲ့ဖန်စီနှိပ်စက်ဓာတ်တွေပါလှုပ်နေတဲ့သူဖြစ်ပြီးအခုတော့သေပြီလို့ဒေါင်းစစ်တီ PDF ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျတဖက်မှာတော့မကွေးမြို့ကအောင်မြစ်တာဂါကြီးရက်ကွက်နဲ့အောင်စိတနာရက်ကွက်ကနေအိမ်အလုံး900ဝန်းကျင်ကိုအကြမ်းဖက်စစ်တပ်ကကျူးကျော်လို့ပြောပြီးအတင်းကျပ်ဖယ်ရှားခိုင်းပြီးတဲ့နောက်စစ်ကောင်စီရဲ့တိုင်းဝင်ကြီးတွေထွေအုပ်တွေနဲ့ဌာနဆိုင်ရာတွေကမြေကွက်ရိုက်ပြီးပြန်ရောက်စားနေတယ်လို့ဒေသခံသတင်းရှင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။အဲ့ဒီမကွေးမြို့အောင်မြတ်တာဂါကြီးရက်ကွက်နဲ့အောင်စိတနာရက်ကွက်ကနေအိမ်အလုံး900ဝန်းကျင်ကိုအကြမ်းဖက်စစ်တပ်ကဧပြီလကပဲကျူးကျော်လို့ပြောပြီးအတင်းအဓမ္မဖယ်ရှားဖျက်ဆီးသွားတယ်ဆိုပါတယ်။အဲ့ဒီလိုဖျက်ဆီးပြီးတဲ့နောက်
အခုကမှတော့အဲ့ဒီနေရာတွေမှာမြေကွက်တွေရိုက်ပြီးစစ်ကောင်စီရဲ့မကွေးတိုင်းဝင်ကြီးတွေထွေအုပ်တွေနဲ့ဌာနဆိုင်ရာတွေကပြန်ရောင်းစားနေကြတယ်ဆိုပါတယ်။တချို့ပတ်စံရှိတဲ့သူတွေကအဲ့ဒီမြေနေရာတွေမှာတကွက်ကိုငွေကျပ်350နဲ့ထွေအုပ်တွေစီးကဝယ်ပြီးတော့အပြင်မှာ3500နဲ့ပြန်ရောင်းစားနေကြတယ်လို့စစ်ကောင်စီရဲ့တိုင်းစင်ဝင်ကြီးတွေကလည်း VIP အကွက်ဆိုပြီးမြင့်နဲ့နှီးတဲ့နေရာတွေမှာမြေကွက်တွေကိုယူထားကြသေးတယ်လို့ဒေသခံသတိရင်းမြစ်ကပြောထားပါတယ်။လက်ရှိမှာတော့အဲ့ဒီမြေကွက်နေရာတွေမှာနေတဲ့ပြည်သူတွေဟာအကြမ်းဖက်စစ်တပ်ကကျူးကျော်လို့ပြောပြီးဖယ်ရှားခံလိုက်ရတဲ့အတွက်အိုမဲအိမ်မဲဖြစ်သွားခဲ့ရတဲ့အချိန်မှာပဲစစ်ကောင်စီဝင်ကြီးတွေနဲ့စစ်တပ်နဲ့ပတ်သက်တဲ့သူတွေကလော်ဝက်ကြီးအုပ်ပြီးမတရားအနိုင်ကျင့်အပိုင်သိမ်းလိုက်တယ်လို့လည်းနေအိမ်အဖယ်ခံရတဲ့ပြည်သူတွေကိုကူညီပေးနေသူတူကပြောထားပါတယ်ခင်ဗျတဖက်မှာတော့မွန်ပြည်နယ်တထုံမြို့နယ်မှာရှိတဲ့ရဲသားပြည်သူတွေနေထိုင်ရာခြေရွာတွေကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပြည်သူ3ဦးသေဆုံးခဲ့ရတဲ့အပြင်ကိုဝင်းဆောင်အမျိုးသမီးတဦးနဲ့ကလေးငယ်6ဦးအပါအဝင်ပြည်သူ15ဦးဟာထိခိုက်ဒဏ်ရာတွေရထားတယ်လို့ KNU ဗဟိုကနေထုတ်ပြန်ထားပါတယ်။မေလ17ရက်နေ့ကနေ23ရက်နေ့အထိအကြမ်းဖက်စစ်တပ်ရဲ့အမတ314ခမရ9နဲ့ခလရ8တပ်ရင်းတပ်စခန်းတွေကနေတထုံမြို့နယ်အတွင်းမှာရှိတဲ့ရွှေရောင်ပြဝီယောဂဒီပုနဲ့တောက်ရဲကျေးရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုအကြမ်းဖက်စစ်တပ်ကအရသာပြည်သူတွေနေထိုင်တဲ့ကျေးရွာတွေမှန်တိကျနေရည်ရွယ်ချက်ရှိရှိလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကျေးရွာနေပြည်သူ3ဦးသေဆုံးခဲ့ရတဲ့အပြင်ကိုဝင်ဆောင်အမျိုးသမီးတဦးနဲ့ကလေးငယ်6ဦးအပါအဝင်ပြည်သူ15ဦးဟာထိခိုက်ဒဏ်ရာတွေရထားတယ်လို့ KNU ဗဟိုကနေထုတ်ပြန်ထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ